ဒီချပန်ကတတိယချီမှာပဲဒီပွဲရဲ့အနိုင်ရှုံးကိုလိုက်တက်ကခံမလောက်နိုင်ပြီးငါးချီမြောက်ထိရောက်ရှိခဲ့ပါတယ်။မာလီခင်ကလက်ရှိချန်ပီယံဆိုပေမဲ့သူ့ထက်ဝိတ်တန်းပိုကြီးတဲ့ဂိန်ကိုရဲရဲတဲတဲဖွင့်မထိုးရဲခဲ့ပါဘူး။ဂိန်ကသူ့အားသာရဲ့ညာဝိုက်လက်တီဘယ်ဟောက်လက်တီနဲ့ဘယ်ရှိအမြောက်တန်ချက်တွေကိုကောင်းကောင်းသုံးသွားခဲ့တယ်လို့သူရဲ့နီးစနစ်ပါတယ်။ချုပ်ကွက်တီကြော